ကချင်ပြည်နယ်မြจีนားခရိုင်အတွင်းမှာရှိတဲ့ချီပွေမြုံနယ်တဲမှာရေခဲတောင်ခီးစင်တက်ကိုပထမဆုံးအကြိမ်စတင်တောလာနိုင်မှု၂၀၂၂ခုနှစ်မှာယာတာရတယ်လို့ဟိုတယ်နဲ့ခီးသွာလာရေးညှွန်ကြားမှုဦးစီးဌာနကနေသိရပါရတယ်။ချီပွေမြုံနယ်တဲကဖီမော်နဲ့ဆော့လော်းချားကအီမော်ဘွမ်တောင်ချုံးမှာရှိတဲ့ရေခဲတောင်ကိုအမြပြုပြီးဘီရင်ခီးတောကိုအခုနှစ်မှာခီးစင်ဒေသတက်ဖော်ဆောင်မှုစီစဉ်နေတာဖြစ်ကြောင်းဟိုတယ်နဲ့ခီးသွာလာရေး ညွန်ကြားမှုဥစီးဌာနကကချင်ပြည်နယ်တာဝန်ခံဥခန့်ဝင်းကပြောပါရဲအဲ့ဒီခီးစဉ်ကိုဖေဖော်ဝါရီလအလယ်လောက်မှာတွားဖို့စီစဉ်ထားပြီးအသာတောင်းတဲ့ဟိုတယ်ကပါအပါချက်3သိန်းနဲ့3သိန်းခွဲဝန်းကျင်ခံမှန်းထားတာကနှစ်ည3ရက်ကြမှာဖြစ်တယ်လို့ဆိုပါရဲမြစ်ကြီးနားမြို့ကနေမိုင်ပေါင်း140လောက်ဝေးပြီးအဲ့ဒီခီးစဉ်ကိုလိုက်ပါခြင်းခီးသွားလုပ်ငန်းရှင်များအသင်းကိုဆက်သွယ်ပြီးနမည်စရင်းပေးသွင်းနိုင်တယ်လို့ဆိုပါရဲကချင်ပြည်နယ်အတွင်းမှာပြည်တွင်ခီးစဉ် 90条市民部到屋开队嘛了鱼团队视备棋业贾敏珍的棋细赛廷劳视状迪杂敢当达德摩瑞司哥提要了哥呀